စောက်စာပေလူမိတ်ဆွေဆိုတဲ့ဆိုရိုးစကားရှိပါတယ်အမြင်အာယုံချုပ်တဲ့သူတွေစာပေဖတ်ရှုလေ့လာနိုင်အောင်ရန်ကုန်မျက်မမြင်ကြောင်းခွဲကြံကအော်ဒီယိုဘုတ်လို့ခေါ်တဲ့အတန်းလှူတဲ့အကြောင်းကိုတယောက်တစ်လက်အစီအစဉ်ကနေတင်ဆက်ပေးထားပါတယ်ရှင် ခုလိုအများအယုံချွေရင်းနေတဲ့သူတွေကိုကူညီနိုင်မဲ့နည်းလမ်းတွေရှိပါတယ်သူတို့ဖတ်ချင်တဲ့အစာအုပ်တွေဝတ္ထုတွေမဂ္ဂဇင်းတွေစသဖြင့်လာရောက်ဖတ်ပြပေးခြင်းအဖြစ်ဒီအစာအုပ်ထဲမှာပါတဲ့အကြောင်းအရာတွေကိုမျက်စိမမြင်မြင်မဲ့လဲသိသွားမှာဖြစ်ပါတယ်ရရင်စမယ်နော်လက်တစ်ဖက်ကနှစ်ထင်းကိုအသာနှိပ်နေသည်မိဆွေရွတ်နေသောကြပါသည်သူ့နားထဲတွင်တမျိုးကြားဒီ audio book ကတော့ကျမတို့စတာလူငယ်တဲ့ဆယ်နှစ်လောက်ထဲကစတာရှင့်ဟိုလူနားရတယ်ငါပါလို့ပေါ်ရတယ်ကျွဲလူလို့ပေါ်ရတယ်ကျွဲအရင်တော့ကတော့ကျမတို့ဒီမှရှိတဲ့ဝန်ထမ်းတွေကပဲဖတ်တယ်လက်ဆွဲစကားများကိုအားကိုကိုဝန်ထမ်းကလည်းကိုယုံမှာကိုဟိုအလုံနဲ့ကိုကိုတောင်နဲ့ကိုရှိနေတဲ့ခါကျတော့ကျမတို့စားအုပ်တွေကိုများများမဖတ်ပေးနိုင်ဘူးဒီလိုဆိုဒီဘုံကိစ္စကိုဘယ်လိုလုပ်မလဲ စာစာပြီးပိုင်းကိုဒါများများနားထောင်လို့ရှင်ဒါဟိုဝေါ်ဟာရအစပေါ့နော်ဒါအသေးမွှားလေးပြောတာပါအဲ့ဒါမျိုးတွေအစကတော့တိရတာပေါ့ဆိုတော့ဒါမှစလုံးလေးဘလို့လူရင်းတူရှင်းဖော်မလဲဒါတွေကဒီစာများများနားထောင်မှအစာများများဖတ်မှဒါတွေကရလာတဲ့အသည့်တွေပေါ့ဒါတော့အခုကျွန်တော်လောလောလတ်လတ်လာထော်ဝါကိုပေးထားတဲ့ဆောလာထော်ဝါကိုပေးထားတဲ့ရှင်ပေါ့ ဒီအကြောင်းအသေးစိတ်ကိုတော့မနက်ဖြန်ဗုဒ္ဓဟူးနေ့မနက်၈နာရီခွဲမှာပြသမယ်တယောက်တစ်လက်အစီအစဉ်မှာရှုစားနိုင်ပါတယ်ဆက်လက်ပြီးတော့ writers သတင်းတောက်နှစ်ယောက်ကိုထောင်ချောက်ဆင်ဖမ်းဆီးခဲ့တာမျိုးမရှိခဲ့ဘူးလို့ရဲချုပ်ကညင်းဆိုလိုက်တဲ့သတင်းနဲ့တခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်